ရှမ်းပြည်နယ်ရှိပိုင်းမယောင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူထုအရှိပြုဖို့ဌာနဝန်ကြီးဌာနခမနိုင်ရဲ့နေ့နဲ့နောက်ပိုင်းကကလေးအလို့သမားပပျောက်ရေးဆိုင်ရာအသိပညာပေးတော့ဖြိုးကိုပြုလုပ်ခြင်းပါရာလူတယောက်ဦးစီးမှုဒေါ်နံပတ်နှင့်ရုတ်တံစွန်ချင်းတုံးဒေါ်နံစီဖောင်းတို့ကယခုလိုဆွေးနွေးခဲ့ကြပါရရှင်ဟုတ်ကဲ့မင်္ဂလာပါအမရေမင်္ဂလာပါညီမရေဟုတ်ကဲ့ဒီကနေ့ဆွေးနွေးမဲ့တော့ဖြိုးနဲ့အကြောင်းအရာကိုပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါကလေးအလို့သမားပပျောက်ရေးဆိုင်ရာအသိပညာပေးတော်ဆိုးဖြစ်ပါတယ်။တွင်တွင်မဲ့ကောင်းစဉ်ကတော့ကလေးအလုတ္တမပပျောက်ရေးဝိုင်းဝင်းကျိုးပန်းဆောင်ရဲ့အကြောင်းပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့အမရေကလေးအလုတ္တမပပျောက်ရေးဝိုင်းဝင်းကျိုးပန်းဆောင်ရဲ့အကြောင်းကိုဆွေးနွေးပေးပါအောင်ရှင်။ဟုတ်ကဲ့ပါ။ကပါပေါ်ရှိကလေး၁၀ယောက်မှာတယောက်ဟာကလေးအလုတ္တမဖြစ်နေကြောင်းအရှနဲ့ပစိဖိတ်ဒေတာအတွင်းကလေးအလုတ္တမဦးရေအများဆုံးတွေ့ရကြောင်းနဲ့ကလေးအလုတ္တမအကာအကွယ်ပေးရေးဥပဒေစည်းကမ်းများကိုလိုက်နာပြီးကလေးအလုတ္တမပေါက်ပြောက်ရေးအတွဲစင်ဆက်မပြတ်ကြိုးပမ်းဆောင်ရွက်ရမှာဖြစ်ပါတယ်။ကမ္ဘာနိုင်ငံများရဲ့ကလေးအလုတ္တမပေါက်ပြောက်ရေးဟာကြီးမားတဲ့စင်ခေါ်မှုတရက်ဖြစ်ပြီးတော့ကမ္ဘာလုံးဆိုင်ရာပြဿနာတရက်လည်းဖြစ်ပါတယ်။ဒါကြောင့်မလို့ကမ္ဘာကုလသမဂ္ဂ UNE အထူးကိုယ်စားလှယ်အဖွဲ့ဖြစ်တဲ့အပြည်ပြည်ဆိုင်ရာအလုတ္တမရေးရာအဖွဲ့ ILOD ကမ္ဘာအလုတ္တမထုတရက်လုံးဤအကျိုးစီးပွားကိုဆောင်ရွက်ရမှာကမ္ဘာနိုင်ငံအတတီခလေးအလုတ္တမပပျောက်ရေးကိုလည်းအပူတပင်ထဲ့တွင်းဆောင်ရွက်လက်ရှိပါရဲ့ရှင်ဟုတ်ပါပြီညီမရေညီမကတော့ ILO အဖွဲ့ကြိုးပမ်းမှုအကြောင်းကိုဆွေးနွေးပေးပါဦးဟုတ်ကဲ့ ILO အဖွဲ့ဤကမ္ဘာလုံးဆိုင်ရာခန့်မှန်ချက်နှင့်ဥတည်ချက်2000ပြည့်နှစ်မှ2010အရကမ္ဘာသဝန်းမှာကလေးလုံသားဦးရေ168တန်းကျော်ရှိပြီး၎င်းအနက်တန်း120ဟာအသက်9နှစ်မှ14နှစ်အတွင်းရှိသူများဖြစ်သည်ဟုဖော်ပြထားပါတယ်ရှင်ကလေးလုံသားဦးရေကိုအာရှနှင့်ပစိဖိတ်ဒေသအတွင်းအများဆုံးတွေ့ရပြီးဆာဟာရာတဲကန္တရာဤအာဖရိကဘက်ချန်ဒေတာမှာကလေးလုံသားများလုပ်ငန်းခွင်ထိခိုက်ဒဏ်ရာရရှိမှုအမြင့်ဆုံးတွေ့ရှိရကြောင်းလည်းဖော်ပြထားပါတယ်ရှင်။ရေအဖွဲ့ရဲ့2022ခုနှစ်စစ်တမ်းအရာလဲကဘာပေါ်ရှိကလေး10ယောက်မှာတယောက်မှာကလေးအလုတ္တမဖြစ်သည်ဟုလည်းဆိုထားပါတယ်ရှင်။ ILO အဖွဲ့ဟာကလေးအလုတ္တမပပျောက်ရေးကဘာအဆင့်လှူရှာမှုဖြင့်အပြည်ပြည်ဆိုင်ရာကလေးအလုတ္တမပပျောက်ရေးအစီအစဉ်ကို1992ခုနှစ်မှာစတင်တည်ထောင်ခဲ့ပါတယ်ရှင်။ရည်ရစီစဉ်အရနိုင်ငံပေါင်း100ကျော်မှကလင်းလုတ်တာစီတန်250ကျော်ကူညီပံ့ပိုးဆောင်ရွက်ပေးခဲ့ပါရရှင်။ဒါအပြင်2030ပြည့်နှစ်အတွင်းအဆိုးရွားဆုံးပုံစံဖြင့်ကလေးလုတ်တာခိုင်းစင်မှုပပျောက်ရေးလမ်းစဉ်ကိုရည်စွဲခဲ့ပြီး2016ခုနှစ်ကမ္ဘာလုံးဆိုင်ရာကလင်းလုတ်တာညီလာခံမှအတည်ပြုချမှတ်နိုင်ခဲ့ပါရရှင်။ဟုတ်ပါပြီညီမရေဆက်လက်ပြီးတော့ယမန်နိုင်ငံကလေးအလုတ်တမများအတွေ့ဥပဒေအကာအကွယ်ကိုလည်းဆက်လက်ဆွေးနွေးပေးပါဦး။ဟုတ်ကဲ့မြန်မာနိုင်ငံမှာ2018ခုနှစ်အတွင်းလှုပ်သားအင်အားစစ်သားအစီရင်ခံစာအရမြန်မာနိုင်ငံမှာအသက်9နှစ်မှ18နှစ်အထိကလင်းဦးရေစနစ်တရမ4တန်းရှိရာ၊တုံညတရမ6တန်းခန့်တီအလုံးလုံးကိုင်းနေကြပြီးတုံညတရမ4တန်းဟာအန္တရာယ်ရှိသောအလုံးများမှာလှုပ်ကိုင်းနေကြသည်ဟုလည်းဆိုထားပါရဲ့ရှင်15နှစ်မှ18နှစ်ကြာကလင်းများမှမူပြည်တွင်းအလုတ်ကိုင်များ၌အများဆုံးလုတ်ကိုင်နေရကြောင်းလည်းဖော်ပြထားပါရရှင်။2015ခုနှစ်ကလေးလုတ်တာစစ်တမ်းအစီရင်ခံစာအရာအနေရင်ရှိသောကလေးအလုတ်သမားများ၏95ရာခိုင်နှုန်းဟာအသက်15နှစ်မှ18နှစ်အသွင်းရှိသူများဖြစ်ပြီးရင်တို့အနက်3ပုံ3ပုံမှအသက်12နှစ်မှ14နှစ်အသွင်းအသက်အုပ်စုများဖြစ်သည်ဟုလည်းဆိုထားပါရရှင်။အနေရင်ရှိသောအလုတ်ကိုင်များမှာဖုံများနှင့်အခုငွေများကြောင့်40ရာခိုင်နှုန်းအနယင်ရှိသောစကရိယာများကြောင့် 16.5 ရာခိုင်နှုန်းအပူအေးပြင်းထန်မှုကြောင့် 17 ရာခိုင်နှုန်းနှင့်ဓာတုဗေဒပစ္စည်းများကြောင့် 9.5 ရာခိုင်နှုန်းတို့ဖြစ်ကြောင်းဖော်ပြထားပါရရှင်။တလပီအမကကလေးအလုတ်သမားများအသွဲအကာအကွယ်ဖြစ်စေမဲ့အကြောင်းအရာကိုဆက်လက်ဆွေးနွေးပေးပါအောင်ရှင်။ဟုတ်ကဲ့ပါ။မြန်မာနိုင်ငံအလုတ်တမားဥပဒေများမှာကလေးအလုတ်တမားများရဲ့အလုတ်ခွင်ဝင်ရောက်နိုင်တဲ့အတက်လုပ်ငန်းခွင်ဘေးအန္တရာယ်ကင်းစင်ရေးလုပ်ငန်းခွင်ကျန်းမာရေးတက်တာဆောင်ရှိရေးအလုတ်ချိန်တက်မှတ်ရေးစတဲ့တို့ကိုဥပဒေများဖြင့်အောက်ပါအတိုင်းအကာအကွယ်ပေးထားပါတယ်။1950ခုနှစ်အလုတ်ယုံများ S ဥပဒေကိုပြင်ဆင်တည်ဥပဒေ2016ခုနှစ်မှာအသက်15နှစ်မပြည့်သေးသူများအားကလေးဟုတက်မှတ်ပြီးတော့ကလေးအလုတ်တမားများနဲ့ပတ်သက်ပြီးအသက်16နှစ်မပြည့်သေးသည့်မိတိကလေးကိုများအလုံးမခိုင်းရန်အသက်16နှစ်ပြည့်ပြီး16နှစ်မပြည့်သေးတဲ့ကလေးတငယ်များကိုမှတ်ပုံတင်ဆရာဝန်အေးထောက်ခံချက်ဖြစ်တာခန့်ထားရန်
လက်ပတ်နေတဲ့ဆက်များကြားမှာအလုတ်ခိုင်းစေမှုမပြူရန်တရက်အလုတ်ချိန်၄နာရီထက်မပိုစေရန်ညနေ၆နာရီမှနနက်၆နာရီအတွင်းမခိုင်းစေရန်အလွင်အမင်းလေးလံတဲ့ဝင်းချိန်အပင်ညာတေရန်ရွှေ့ပြောင်းညာတို့ကိုမခိုင်းစေရန်စသည်ဖြင့်ပြတ်ထန်းအကာအကွယ်ပေးထားပါတယ်2006ခုနှစ်ဆိုင်များနဲ့အလုတ်တမားဌာနများဥပဒေအရအကျုံးဝင်တော်ဆိုင်များနဲ့အလုတ်ဌာနများမှာခလေးအလုတ်တမားများနဲ့ပတ်သက်ပြီးတော့အသက်16နှစ်မပြည့်သေးတဲ့မိတုကိုမဆိုးအလုတ်မလုတ်စေရအသက်66နှစ်မပြည့်သေးပါကတမတ်အလုတ်ချိန်ထက်ကျော်ပြီးအချိန်ပိုမခိုင်းစေရန်အသက်16နှစ်မပြည့်သေးတော့မိတိအလုတ်တမားကိုများအန္တရာယ်ရှိတယ်လို့တမတ်ထားတော်လုပ်ငန်းခွင်မှာမလုတ်စေရဆိုတဲ့ပြဋ္ဌာန်းချက်များဖြင့်အကာအကွယ်ပေးထားပါတယ်ခလေးအလုတ်တမားပပျောက်ရေးမှာနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်မှုလူနေမှုဘဝနဲ့ပညာရေးအစစ်မြစ်မှမှုနိုင်ငံတော်ကချမှတ်ထားတဲ့ခလေးအလုတ်တမားများကိုအကာအကွယ်ပေးတဲ့ဥပဒေစည်းမျဉ်းများအပေါ်တာဝန်ရှိသူများကအလေးထားလိုက်နာဆောင်ရွက်မှုများအပေါ်မှာလည်းဒီမီနေတိအတွဲခလေးအလုတ်တမားပပျောက်ရေးကိုတက်ဆိုင်ရာတာဝန်ရှိသူများအနေနဲ့စင်ဆက်မပြတ်ကြိုးပမ်းဆောင်ရွက်ရမှာဖြစ်ပါကြောင်းဆွေးနွေးလိုက်ရပါတယ်ရှင်ဆရာကတော့ဝီဝီခိုင်ပါရှင်